တော့ဝင်းတလုံးကောင်းရင်ခေါင်းမခဲဘူးဆိုတဲ့စကားပေါ်မှာတော်တော်မှန်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကနေ့စဉ်ပုံမှန်ဝင်းသွားနေမှာဆိုရင်ကျွန်တော်တို့ရဲ့ဥလန်းချောင်းကြီးကလုံအောင်တန့်ရှင်းနေမှာဖြစ်ပြီးတော့ခန္ဓာကိုယ်ရဲ့ကိုယ်ခံရစနစ်ကလည်းအရန်ကိုကောင်းနေမှာဖြစ်တယ်။အဲဝင်းချုပ်ပြီးဆိုတာနဲ့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့ဒီဥလန်းချောင်းကလည်းပဲမြင့်ပတ်သွားမယ်။နောက်ခန္ဓာကိုယ်ရဲ့ကိုယ်ခံရစနစ်ကလည်းတဖြည်းဖြည်းကျလာပြီးတော့ခန္ဓာကိုယ်တစ်ခုလုံးရဲ့ဒီကျန်းမာရေးကတဖြည်းဖြည်းနဲ့ထိခိုက်လာမှာဖြစ်ပါတယ်။လူတော်တော်များများဝင်းချုပ်လို့သာညီးနေကြတာ။တကယ်တမ်းဒီဝင်းပုံမှန်သွားအောင်ပြုလုပ်လို့ရမယ်နီးလန်းတွေကိုတည်တည်ကြာကြာလိုက်မလုပ်ကြဘူး။တချို့ကြတော့လည်းဒီဝင်းပျော်စေးကိုအားကိုးပြီးတော့ရေသာကိုးနေတဲ့လူတွေလည်းရှိတယ်။နောက်တချို့ကြတော့ဒီဝင်းချုပ်ခြင်းရဲ့နောက်ဆက်တွဲတွေဖြစ်တဲ့ဥမာကြီးကင်ဆာဖြစ်တာတို့၊နောက်လေကောင်းထွက်တာတို့၊ဒီဆက်အိုကွဲတာတို့စတဲ့ဒီနောက်ဆက်တွဲတွေဖြစ်မှာတော့ကြောက်တယ်။ဒါပေမဲ့တကယ်တမ်းဝင်းမချုပ်အောင်ဝင်းမမှန်သွားအောင်ပြုလုပ်လို့ရမယ့်နည်းလမ်းတွေကြတော့လိုက်မလုပ်ကြအောင်။အဲဒါကြောင့်မလို့ဒီနေ့ဗီဒီယိုမှာကျွန်တော်ဆေးရည်ရဲ့အကူအညီမယူဘဲနဲ့ပုံမှန်ဝင်းသွားအောင်လို့ပြုလုပ်လို့ရမယ့်နည်းလမ်းခုနှစ်ခုကိုမျှဝေပေးမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီဗီဒီယိုကိုစောင့်အောင်ကြည့်ပါ။ဒီနည်းလမ်းတွေကိုတခြားလိုက်လုပ်ပါအခုလိုမျိုးအကျိုးရှိတဲ့ဒီလိုရင်းတိုရှင်ကျမ်းမာရေးဘုဒ္ဓတရားတွေကိုပုံမှန်လေ့လာခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ data page ကို like and follow လုပ်ထားပေးပါ။အဲ့နံပါတ်1နီလန်းကတော့ရေကိုလုံလောက်အောင်တောက်ပေးပါ။ရေလုံလောက်အောင်တောက်ဖို့ဘာကြောင့်အရေးဆုံးပြောလဲဆိုရင်ဒါအရေးကြီးဆုံးချက်ဖြစ်လို့ဒီကျွန်တော်ကရေကိုလုံလောက်အောင်တောက်ပြီးမှဒီဝင်းရပြော့မယ်။ဝင်းပြော့မှဝင်းရမှန်မှန်သွားမယ်။လူတော်တော်များများဒီရေတောက်ဖို့တော်တော်လေးဝင်လေးကြတယ်။စေကဲကိုလာတဲ့လူနာတွေကိုလည်းမေးတယ်။ရေပုံမှန်တောက်ဖြစ်လာဆိုသူကတောက်တယ်လို့ဖြေတယ်။ Okay ဒါဆိုရင်တနေ့ကိုမနက်ခွတ်တောက်လဲဆိုရင်3လေးခွတ်တော့တောက်တယ်လို့ပြောတယ်။ဒီ3လေးခွက်ထဲနဲ့ကျွန်တော်တို့ကဝင်းမမှန်တော့လုံးလုံးမရဘူးဒီလူတယောက်ရဲ့ဒီခန္ဓာကိုယ်သူ့ရဲ့ခန္ဓာကိုယ်အလေးချိန်အရာဒီရေကိုလုံလောက်အောင်တောက်ပေးရတယ်အဲ့တော့ဥပမာပြောရမယ်ဆိုရင်လူတယောက်ကတနေ့ကိုဒီကိုယ်အလေးချိန်ပေါင်100ရှိတယ်ဆိုရင်ရေတနေ့ကို1လီတာခွဲတော့အနည်းဆုံးတောက်ပေးရတယ်မပေါင်150ရှိတယ်ဆိုရင်ရေ2လီတာတော့အနည်းဆုံးတောက်ပေးရတယ်မပေါင်180လောက်ရှိတယ်ဆိုရင်ရေကတနေ့ကို2လီတာခွဲတော့အနည်းဆုံးတောက်ပေးရတယ်မပေါင်200ရှိတယ်ဆိုရင်တနေ့ကိုရေကအနည်းဆုံး3လီတာတော့တောက်ပေးရတယ်ဒီလိုပမာဏကဒါတနေ့ဒါတောက်ရမယ်လူတယောက်ရဲ့ရေတောက်ရမယ့်ပမာဏဖြစ်တယ်။ဒီပမာဏတောက်လို့မှဝင်ရမသွားဘူးဆိုရင်ဒီထက်ပိုပြီးတော့ကျွန်တော်တို့ကပိုတောက်ပေးရမယ်။ဒါပေမဲ့ဒီရေတောက်တဲ့အခါမှာကျွန်တော်သတိထားမယ့်အချက်ကဒီတစ်နေ့လုံးတောက်ရမယ့်ရေပမာဏအကုန်လုံးကိုနိုင်ပိုင်းအတွင်းမှာအကုန်လုံးတောက်ပစ်လိုက်တယ်ဆိုရင်ဒီ water intoxication လို့ခေါ်တဲ့ရေအဆိပ်သင့်တဲ့ပြဿနာဝင်လာနိုင်ပါတယ်။အဓိကပြောချင်တာကကျွန်တော်ဝင်းမမှန်သွားဖို့အတွက်ရေကိုများများတောက်ပေးပါ။လုံလောက်အောင်တောက်ပေးပါ။အဲ့တော့နံပါတ်2အချက်ကတော့အမြင့်တက်လုံလောက်အောင်စားပေးပါ။ဒီ fiber လို့ခေါ်တဲ့အမြင်တက်တည်းကကျွန်တော်ဥလန်းချောင်းထဲကိုရောက်သွားပြီဆိုရင်ဒီမဆင်ဖြစ်မဲ့အညစ်အကြေးတွေကသူကဆွဲပြီးတော့စုပေးတယ်ပြီးတော့ဒီမဆင်ထဲကိုသူကဟိုခက်ပြော့ပြော့လေးဖြစ်အောင်ရေကိုပါဆွဲသွင်းပေးတယ်အဲ့ဒီကမှကျွန်တော်တို့ကအမြင်တက်ကိုသာလုံလုံလောက်လောက်စားပေးမယ်ဆိုရင်ဝင်းကခက်ပြော့ပြော့ကိုပုံမှန်လေးတော့မှဖြစ်ပါတယ်ဒီအမြင်တက်လုံလုံလောက်လောက်မရဘူးဆိုရင်ဝင်းမှာပဲဝင်းချုပ်တာပိုဆိုးစေမယ်ဒီအမြင်တက်ကျွယ်ဝတဲ့အစားအစာတွေကအသီးအနှံတွေအသီးရွက်တွေအဆိပ်အစံတွေဖြစ်ပါတယ်အော်နောက်တစ်ခုကဒီအစားအစာတခုကအမြင်တက်ပါလားမပါလားသိဖို့အတွက်ကျွန်တော်တို့ကအချက်နှစ်ချက်နဲ့ကြည့်လို့ရတယ်ပထမတစ်ချက်ကဒီအစားအစာဒီကြာရှည်ခံအောင်လုပ်ထားတဲ့အစားအစာမဖြစ်ရအောင်နောက်တစ်ချက်ကဒီတိရစ္ဆာန်ထွက်ပစ္စည်းတွေနဲ့လုပ်ထားတဲ့အစားအစာမဖြစ်ရအောင်ဒီနှစ်ချက်ပြည့်စုံတယ်ဆိုရင်ဒီအစားအစာမှာအမြင့်တက်ပါတယ်လို့ယူဆလို့ရတယ်အဲ့နံပါတ်3အချက်ကတော့ကိုလက်လှုပ်ရှားလေ့ကျင့်ခံပုံမှန်လုပ်ပေးပါကျွန်တော်တို့ကလူကလှုပ်ရှားနေမှဒီဥလန်းချောင်းကလည်းလိုက်ပြီးတော့လှုပ်မယ်အဲ့တော့ဥလန်းချောင်းကကောင်းကောင်းလှုပ်မှဒီ peristalsis လို့ခေါ်တဲ့ဒီဥလိုင်းထားတဲ့ဖြစ်စဉ်ကကောင်းကောင်းအလုပ်လုပ်မှဖြစ်ပြီးတော့ဝင်သွားအောင်လို့တောင်းပေးမှဖြစ်ပါတယ်လူကလှုပ်ရှားမနေပဲနဲ့အထိုင်များတာမျိုးဆိုရင်ဥလန်းချောင်းရဲ့လှုပ်ရှားမှုကလည်းပဲနှေးလာပြီးတော့ဝင်းချုပ်တာကိုပိုဆိုးစေမှာဖြစ်ပါတယ်။အဲ့တော့အဓိကမှတ်ထားမှာလူလှုပ်မှဥလှုပ်မယ်ဥလှုပ်မှဝင်းမမှန်သွားမယ်။ဒါကြောင့်မလို့ကျွန်တော်တို့ကပုံမှန်ကိုယ်လက်လှုပ်ရှားလေ့ကျင့်ခံကိုနှိမ့်စင်မှမှန်လုပ်ပေးတင်ပါတယ်။ထရီထရူးမလှုပ်နိုင်ဘူးဆိုရင်တနေ့ရောနိုင်ဝက်လမ်းလျှောက်ပေးတာမျိုးတော့မဖြစ်မနေလုပ်ပေးပါ။အဲ့တော့နံပါတ်4အချက်ကတော့စိတ်ဖြစ်စေမှုရှော့ချပါ။ကျွန်တော်ကဝင်းမမှန်သွားဖို့အတွက်ဒီဥနောက်နဲ့ဥလန်းချောင်းထဲမှာအခြေအဆက်ကောင်းကောင်းမိဖို့လိုအပ်တယ်ဘလို့အခြေအဆက်မျိုးလဲဆိုရင်ကျွန်တော်ဒီအစာဟောင်းအိမ်ထဲမှာဝင်သွားမဲ့ဒီမဆင်နေစုလာပြီဆိုရင်ဒီအုံနောက်ကဒီအစာဟောင်းအိမ်ကိုလှမ်းပြီးတော့သတင်းပို့တယ်ဒီဝင်သွားဖို့တင့်ပြီးဥလှရှားမှုမြန်ပြီးတော့ဒီဝင်သွားမဲ့အချိန်ရောက်ပြီဆိုပြီးတော့လှမ်းပြီးတော့အချက်ပြတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဝင်သွားခြင်းစိတ်ပေါ်လာပြီးတော့ဝင်သွားတာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးပုံမှန်ဝင်သွားဖို့အတွက်ဆိုရင်ဒီအုံနောက်နဲ့ဒီဥလန်းချောင်းရဲ့ဒီအာယုံကျော်စနစ်ခြေဆက်မှုကကောင်းနေဖို့လိုအပ်တယ်ဒီကျွန်တော်တို့ကစိတ်ဖြစ်စေမှုများနေတဲ့အချိန်မှာဒီအုံနောက်နဲ့ဥလန်းချောင်းရဲ့အာယုံကျော်စနစ်ချိတ်ဆက်မှုကပျက်စီးသွားအောင်အဲ့လိုပျက်စီးတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဝင်းချုပ်တဲ့ဝေဒနာကိုစတင်ပြီးတော့ခံစားရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဝင်းချုပ်တတ်တဲ့လူတွေအနေနဲ့မိမိတို့မှာစိတ်ဖြစ်စေမှုတွေများနေလားမများနေလားဆိုတာကိုပြန်ပြီးတော့ဆန်းစစ်ပါ။စိတ်ဖြစ်စေမှုများတယ်ဆိုရင်စိတ်ဖြစ်စေမှုတွေကိုလျှော့ချဖို့လိုအပ်ပါတယ်။နောက်နံပါတ်5အချက်ကတော့ဝင်းသွားခြင်းတဲ့အချိန်မှာချက်ချင်းထသွားပါ။အောက်မထားပါနဲ့။ကျွန်တော်ဒီလူတယောက်ကပုံမှန်ဝင်းသွားဖို့အတွက်အရေးကြီးဆုံးအချက်ပြမိရ။အဲ့ဒီဝင်းသွားခြင်းစိတ်ဖြစ်ပါတယ်။ဒီဝင်သွားခြင်းစိတ်ဖြစ်ဖို့အတွက်ကလည်းဒီဥနောက်နဲ့ဒီဥလန်းချောင်းနဲ့ချိတ်ဆက်မှုကောင်းဖို့လိုတယ်။အဲကျွန်တော်ကဝင်သွားခြင်းစိတ်ဖြစ်လာပြီဆိုရင်ချက်ချင်းဝင်သွားဖို့လိုတယ်။ဝင်သွားခြင်းစိတ်ဖြစ်တဲ့အချိန်မှာ
when you chasing my daughter, I'm talking about a low case of young people, the meeting them are young little people, the on time is away. The owner, Ulanjang, chasing mood, general, hand out like that, do way. Rather hand out like that, the Jane, the James will not take the name is you. A Jane Yala is away. The owner, Ulanjang, chasing mood, general, Piercy like the Pedro. Arikama, the Sahau in the old, Messina Yala be so we met, on our lambio, the window of the Chapiaram Melodo. Arikama, general, window in the Piaudome. วินชุดาปูชุดาเมแต่ยังไม่รู้วินตัวจริงจะไปเอาได้ใช่ไหมเช่นวินตัวว่าเอาทาร์มิโอไม่รู้บ้านเลยเอาการตรงนี้แล้วเราจะเราลงมาตัวกันมันน่าจะเอ็มมาปุ่มมาวินตัวเราโกโก้เลี้ยงจูบ่าแล้วไปเช่านี้แล้วเราเดินเช่นตัวไปบ่าที่เดินเช่นเนี่ยมาจะเราอุลังจังด้วยจูบอยู่เลยปลุกไปเอาติดตัวปลุกไปเอาติดตัวสาเหตุที่ปฏิวิยาปุ่มมาเลยไปเลยเอาไอ้ที่ปลุกไปเอาติดตัวอุลังจังว่าเจ้ามาอยู่ท้ากูไปเลยแต่วินปุ่มมาตัวบ่ด้วยเลยกูนี่
တော့နံပါတ်ခုနှစ်အချက်ကတော့မဂနီဇီယမ်နဲ့ကြွယ်ဝတဲ့အစာအစာတွေကိုလုံလောက်အောင်စားပေးပါဒီမဂနီဇီယမ်ဓာတ်ကဒီဦးလန်းချောင်းအကြွက်သားတွေကိုပြင်လျော့စေတယ်ဒါဝင်းပြော့အောင်လို့ရေကိုဆွဲပေးတယ်တော့ဒီအချက်တွေကြောင့်မလို့ကျွန်တော်ဒီမဂနီဇီယမ်ဓာတ်ကြွယ်ဝတဲ့အစာအစာတွေကိုလုံလောက်အောင်စားပေးမယ်ဆိုရင်ဝင်းမမှန်သွားစေမှာဖြစ်ပါတယ်ဟိုဒီမဂနီဇီယမ်ဓာတ်ကြွယ်ဝတဲ့အစာအစာတွေကအစိအစံတွေနောက်အစိအောင်ရှိတဲ့အရွက်နောက်အနက်ရောင်ချောကလက်စတဲ့အစာအစာတွေဖြစ်ပါတယ်ဒီအနက်ရောင်ချောကလက်ကိုတော့တင်းတင်းနဲ့ပမာဏလောက်ပဲစားပေးသင့်ပါတယ်အဲ့ကျွန်တော်အခုပြောခဲ့တဲ့နီလန်းနေရာဒီဆေးရည်ရဲ့အကူအညီကိုမယူဘဲနဲ့ဒီပုံမှန်ဝင်သွားအောင်လို့ပြုလုပ်လို့ရမယ်နီလန်းနေဖြစ်ပါတယ်။ဒီနီလန်းနေကိုကျင့်သုံးတဲ့အခါမှာတရက်နှစ်ရက်ထဲနဲ့တော့အကျိုးထူးမှာမဟုတ်ပါဘူး။အချိန်အတိုင်းတာတစ်ခုတည်းအချိန်ယူဖို့လိုတယ်။ဆွတ်ဆွတ်မြဲမြဲလုပ်ဖို့လိုပါတယ်။ဒီနီလန်းနေကိုလိုက်မလုပ်ဘဲနဲ့ဒီဆေးရည်အကူအညီကိုယူပြီးတော့ဝင်းပြော့စေတယ်ဝင်းထုတ်စေတယ်ဒါတွေကိုပဲအမြဲတမ်းတောက်နေမယ်ဆိုရင်ဒီဦးလန်းချောင်းလှုပ်ရှားမှုကတပြေးပြေးနဲ့နှေးလာမှာဖြစ်ပြီးတော့အချိန်ကြာလာတဲ့နေ့မှဒီဝင်းချုပ်တာပိုဆိုးလာမှာဖြစ်ပါတယ်။အဲ့တော့ဒီဝင်းပြော့စည်းလေးကိုလည်းနှစ်ပတ်ထက်ပို့ပြီးတော့မတော်သုံးသင့်ပါဘူး။အခုဆက်လက်ပြီးတော့ဝင်းချုပ်ခြင်းကညှို့ပြတဲ့ကျန်းမာရေးပြဿနာလေးခုကိုပြပြပေးသွားမှာဖြစ်ပါတယ်။အဲ့တော့တင်ကဒီဝင်းချုပ်တာအပြင်ကိုဝင်းသွားတဲ့အခါမှာအကြည်ချွဲတွေပါတာ၊သွေးစားတွေပါတာ၊နောက်ဘိုက်ထဲမှာအလုံးကျိတ်ပုံစံဆမ်းမိတာ။အဲ့ဝင်းချုပ်တာအရင်အထက်ပို့ပြီးတော့ခက်ဆိတ်ဆိတ်ဖြစ်လာတာ။အဲ့တော့ဒီလိုလက္ခဏာတွေနဲ့တွဲဖြစ်တဲ့ဆိုရင်တော့ဥမာကြီးကင်ဆာဖြစ်နေနိုင်ပါတယ်။အဲ့တော့နောက်တစ်ချက်ကတင်ကဝင်းချုပ်တာအပြင်ကိုစီးများတာ၊နောက်အာခေါင်ခြောက်တာရေငတ်တာခဏခဏရေစားတာဒီလိုလက္ခဏာတွေနဲ့တွဲဖြစ်တဲ့ဆိုရင်စီးကျူယောဂါရှိနေနိုင်ပါတယ်ဒီလိုအခြေအနေမျိုးဆိုရင်စီးကျူယောဂါစစ်ကြည့်သင့်ပါတယ်အကယ်၍တင်ရဝင်းချုပ်တာအပြင်ကိုကိုလေးချင်းတက်လာတာမောပန်းလွယ်တာအတန်အောသွားတာအဲ့တော့ဒီလိုလက္ခဏာတွေနဲ့တွဲဖြစ်တဲ့ဆိုရင်ဒီ thyroid hormone အထွက်နည်းတဲ့ hypothyroidism ယောဂါဖြစ်နေနိုင်ပါတယ်ဒီလိုအခြေအနေမျိုးဆိုရင်လည်းစိတ်ရုံစိတ်ကောက်ကိုပြသဖို့လိုအပ်ပါတယ်အကယ်၍တင်ရဝင်းချုပ်တာအပြင်ဗိုက်ကြီးဖောင်းလာတာနောက်ဘိုက်ထဲမှာလေထိုးသလိုထိုးထိုးပြီးအောင့်တာနောက်ပြူတာအန်တာအဲ့တော့ဒီလိုလက္ခဏာတွေနဲ့တွဲဖြစ်တဲ့ဆိုရင်ဥပိ္ပဒယောဂဖြစ်နိုင်ပါတယ်ဒီလိုခြေနေမျိုးဆိုရင်လည်းစီယုံစေကံပြသဖို့လိုအပ်ပါတယ်နောက်ဆုံးအနေနဲ့မှားချင်တာကဒီဝင်းချုပ်တယ်ဆိုတာကကျွန်တော်တို့နေတိုင်းစားသမှုပုံစံမှားယွင်းလို့ဖြစ်နိုင်တယ်လို့ယောဂအခန့်တစ်ခုခုကြောင့်လည်းပဲဝင်းချုပ်တတ်ပါတယ်ဒါကြောင့်မလို့သင်ကဝင်းချုပ်တာအပြင်ကိုခုနကကျွန်တော်ပြောခဲ့တဲ့ဒီအန္တရာယ်ပြလက္ခဏာတွေနဲ့တွဲပြီးတော့ခံစားရတယ်ဆိုရင်စီယုံစေကံကိုချက်ချင်းပြသပါအခြားလူတွေတည်အောင်ဒီဗီဒီယိုကိုမျှဝေပေးပါကျွန်တော်ရဲ့ data page ကိုလည်း follow လုပ်ထားပေးပါအားလုံးကျေးဇူးတင်ပါတယ်